ဒီ unit cell လေးကဘာလဲဘာဖြစ်မယ်လို့ထင်လဲတို့ဒီပုံလေးကိုသုံးသပ်ကြည့်လိုက်တဲ့အခါမှာcupid ရဲ့ corner ၈တောက်မှာsphere ၈ခုရှိနေတယ်ကျန်တဲ့ sphere လေးတွေကဘယ်မှာရှိနေတာတွေ့ရလဲဒီ cupid ရဲ့မျက်နှာပြင်အသီးသီးမှာရှိနေတာကိုတွေ့ရတယ်အပေါ်မျက်နှာပြင်နဲ့အောက်မျက်နှာပြင်မှာဆိုရင်အစိမ်းရောင်လေးနဲ့ပြထားတယ်ဘေးတစ်ဖက်မျက်နှာပြင်ကိုအနီရောင်လေးနဲ့ပြထားတယ်ရှေ့နောက်မျက်နှာပြင်ကိုအဝါရောင် sphere လေးနဲ့ပြထားတယ်ဒါကိုကြည့်ချင်းအပြင်ဒီ unit cell လေးဒီဘာလို့ပြောနိုင်လဲ face center cupid unit cell လို့ပြောနိုင်တယ်ကဲဒါဆိုရင်ဒီ face center cupid unit cell လေးကိုunit cell ထဲမှာပါဝင်တဲ့ဒီ sphere ရဲ့ပမာဏလေးကိုဒီမှာဖြတ်ပြီးတော့ကြည့်လိုက်မယ်ဆိုရင်တဲ့ဒီလိုနေထားမျိုးရှိမယ်အဲ့တော့ဟောဒီထောင်လေးcupid ရဲ့ထောင်ကိုကြည့်လိုက်cupid ရဲ့ထောင်ပါထောင်ကိုကြည့်လိုက်လို့ရှိရင်ပထမပုံမှာပြထားတဲ့ sphere လေးရဲ့အစိတ်ပိုင်းဘလောက်ဟာဒီ cupid ထဲမှာပါနေတာတွေ့ရလဲဒီထောင်မှာဆိုရင်ရှစ်ပုံပုံရင်တစ်ပုံအဲ့တော့ငါတို့ sphere လေးတစ်ခုကိုရှစ်စိတ်စိတ်လိုက်တယ်ဆိုရင်အဲ့ရှစ်ပုံပုံတစ်ပုံကဒီ cupid unit cell ရဲ့ထောင်မှာရှိနေမယ်အဲ့တော့ဒါ cupid unit cell တစ်ခုပေါ့crystal structure မှာဒီ unit cell လေးတွေဟာတစ်ခုနဲ့တစ်ခုပါတယ် repeated spatial arrangement အနေနဲ့ရှိနေမယ်တစ်ခုနဲ့တစ်ခုထပ်ပြီးတော့မှချိတ်ဆက်သွားတဲ့ပုံစံရှိတယ်အဲ့တော့ခုဒီမှာဆိုရင်cupid unit cell နှစ်ခုချိတ်ပြလိုက်တယ်ချိတ်ပြလိုက်တော့ဒီထောင်လေးကိုဒီမြားနီအောင်လေးနဲ့ထိုးပြထားတဲ့ထောင်လေးကိုကြည့်လိုက်ရင်အဲ့ဒီထောင်လေးကိုကတော့စုံမက်တစ်ခုအနေနဲ့စဉ်းစားလိုက်မယ်ဆိုရင်နောက်ထပ်အဲ့ဒီစုံမက်ကနေပြီးတော့မှcupid ဘယ်နှခုလာချိတ်ဆက်နိုင်တယ်လဲလို့ကြည့်လိုက်ရင်အပေါ်မျက်နှာပြင်မှာနောက်ထပ် cupid 3ခုလာလို့ရတယ်အောက်မျက်နှာပြင်ဘက်မှာလည်းနောက်ထပ် cupid 3ခုလာလို့ရတယ်သဘောကတစ်တာ8လုံးကိုနှလုံးစီထပ်ပြီးတော့မှဆင့်ထားတဲ့သဘောအဲ့လိုဆိုရင်ဒီ corner ထောက်မှာရှိနေတဲ့ sphere လေးတစ်ခုဟာ cupid ဘယ်နှခုနဲ့သက်ဆိုင်နေတယ်လဲ cupid 8ခုနဲ့သက်ဆိုင်နေတယ်ဒါဆိုရင်cupid တစ်ခုထဲမှာရော sphere ရဲ့အစိတ်ပိုင်းဘယ်လောက်ပါမလဲ8ပုံတစ်ပုံပါမှာပေါ့ဒါကြောင့်မလို့ငါတို့ဘာပြောနိုင်တယ်လဲဆိုတော့တဲ့ 1/8 of atomic sphere is present at each corner of unit cell unit cell ရဲ့ထောင်တိုင်းမှာatomic sphere လေးရဲ့ဘယ်လောက်ပါလဲ8ပုံပုံရင်တစ်ပုံပါဝင်နေပါတယ်တဲ့ဒါဆိုရင်face center cupid unit cell face centerအဲ့တော့အခုမြင်လွယ်ထင်လွယ်အဲ့အောက်မျက်နှာပြင်မှာရှိတဲ့အစိမ်းရောင်sphere လုံးလေးကိုကြည့်လိုက်ကြည့်လိုက်မယ်ဆိုရင်အဲ့အောက်မျက်နှာပြင်မှာရှိနေတဲ့ sphere အစိမ်းရောင်လေးကဒီ cupid ထဲမှာတစ်ဝက်ပါမယ်ဆိုရင်ကျန်တဲ့တစ်ဝက်ကဘယ်ကိုရောက်သွားမလဲသူ့ရဲ့အောက်မှာလာပြီးချိတ်ဆက်တဲ့ cupid ထဲကိုရောက်သွားမယ်ဒါကြောင့်မလို့face center မှာရှိတဲ့ sphere ဒီဒီ cupid unit cell ထဲမှာဘယ်လောက်ပါဝင်မယ်တွေ့ရလဲဘယ်လောက်ပါဝင်မယ်ထင်တယ် half တစ်ချမ်းပါမှာပေါ့တစ်ချမ်းကတခြားဘက်ကိုရောက်ပြီးတစ်ချမ်းကဒီ cupid ထဲမှာရှိနေမယ်ဒါကြောင့်မလို့ဘာပြောနိုင်လဲဆိုတော့ half of atomic sphere is present at face center of unit cell ဒီ unit cell ရဲ့ face center မှာမျက်နှာပြင်အလယ်မှာဆိုရင် atomic sphere ရဲ့ဘယ်လောက်လဲတစ်ဝက်ရှိနေပါတယ်တဲ့ကဲဒါဆိုရင်ဒီ unit cell တစ်ခုလုံးမှာပါဝင်မဲ့ atom အရေအတွက်ကိုတွက်ကြည့်မယ်အဲ့တော့ corner
unit cell ရဲ့ထောက်ဘယ်နှထောင်ရှိလဲထောင်8ထောင်ရှိတယ်အဲ့တော့ထောင်8ထောင်မှာနော် atomic sphere ကနော်တခုက8ပုံပုံတစ်ပုံပါမယ်ဆိုရင်ထောင်8ထောင်ဆိုရင် 1/8 into 8နော်ဒါဆိုရင်ဘယ်လောက်ရမလဲနော်1ရမှာပေါ့နော်ကဲဒါဆိုရင် face မျက်နှာပြင်မှာရောနော် unit cell တစ်ခုမှာမျက်နှာပြင်ဘယ်နှဖက်ရှိလဲ6ဖက်ရှိတယ်ဒါကြောင့်မလို့နော် plus atomic sphere တစ်ဝက်ရှိမယ်နော် unit cell တစ်ခုမှာဒါဆိုရင် half into မျက်နှာပြင်6ဖက်ဆိုတော့6နဲ့မြောက်မယ်နော်ဒါဆိုရင်ဘယ်လောက်ရမလဲနော် half into 6က3အဲ့တော့1 plus 3ဆိုတော့ဘယ်လောက်ရမလဲ4 atoms per unit cell ရမယ်ဒါကြောင့် face center cubic unit cell တစ်ခုမှာဆိုရင်နော် atom ဘယ်လောက်ပါနိုင်လဲစုစုပေါင်း total atom ပါဝင်မှုဟာ4 atom 4ခုပါဝင်နိုင်တယ်လို့ပြောနိုင်တယ်နော်